Welcome to TechX Myanmar. ဒီဗီဒီယိုကတော့စနစ်တကျ YouTube channel တိစောက်နည်းအပိုင်း2ကိုပြောပြမျှဝေပေးသွားမှာဖြစ်ပါတယ်။အဲကြတော့ကျွန်တော်တို့ရှေ့မှာတော့ YouTube channel တစ်ခုကိုဘယ်လိုမျိုးစနစ်တကျတိစောက်မလဲဆိုတဲ့အပိုင်းကတော့ဒါတာမန်အားဖြင့် YouTube channel တစ်ခုကိုတိစောက်ခဲ့တာဖြစ်ပြီးတော့အဲ့ဒီအဆင့်မှာပဲကျွန်တော်တို့ကဗီဒီယိုတွေပြင်လို့ရနေပြီဖြစ်ပါတယ်။ဒါမှမဟုတ်အဲ့လောက်နဲ့ပဲကျွန်တော်တို့ကသွားနေမယ်ဆိုရင်ကျွန်တော်တို့ရဲ့ YouTube channel ဟာ subscriber တွေ view တွေများများသားသားရလာဖို့မလွယ်ကူပါဘူး။ဒါကြောင့်မို့ဒီအပိုင်းနှစ်ကတော့ subscriber တွေ view တွေများများရဖို့အတွက်ရှုပ်ဝက်ချက်ပဲဖြစ်ပါတယ်။အဲကြတော့ဒီအပိုင်းနှစ်မှာဘာတွေပါဝင်လာမလဲကျွန်တော်အားလုံးအတူတူလက်တွေ့ကြလေ့လာကြည့်ကြရအောင်ပါ။ဒီအပိုင်းမှာတော့ကျွန်တော်ကဘယ်လိုမျိုး setting တွေကျွန်တော်တို့လေ့လာကြရမှာလဲလက်တွေ့လုပ်ကြည့်ကြရမှာလဲဆိုတော့အဲကြတော့ကျွန်တော်ရဲ့ဒီ YouTube channel က setting ကိုတွားဖို့အတွက်ဆိုရင်ကျွန်တော်ရဲ့ဒီ YouTube profile logo လေးကိုနှိပ်လိုက်ပါကျွန်တော်တို့ channel တွေကနော်အဲ့ဒီမှာကျွန်တော်ဘယ်ကိုတွားရမှာလဲဆိုတော့နော် YouTube ရဲ့ studio လို့ခေါ်တဲ့ link လေးကိုရွေးပြီးတော့နှိပ်လိုက်ရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ YouTube ရဲ့ studio လေးကိုကျွန်တော်နှိပ်လိုက်ပါပြီနော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ YouTube studio ရဲ့နော် user interface ကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာupload video ဆိုတော့ video တွေ upload တင်လို့ရတယ် channel analytics ကတော့ 0 တွေ summary ဘာညာတွေကအားလုံးကတော့လောလောဆယ်ကျွန်တော်ကစောင့်ရေးစဘာမှမလုပ်ရသေးဘူးဆိုတော့ 0 တွေပေါ့ဗျာအဲကြတော့တခြားနေရာတွေကြည့်မယ်ဆိုရင်လည်းကျွန်တော်ကဘာမှမတင်ရသေးတဲ့အသစ်ဆက်လေးဆိုတော့ 0 တွေပဲဖြစ်နေပါလိမ့်မယ်เนาะအဲကြတော့အဲ့ဒီဘယ်ဘက်ရဲ့အောက်ခြေနားမှာရှိတဲ့ setting ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်ပါဒီမှာကာဆာလေးချထားတဲ့ setting လေးကိုကျွန်တော်နှိပ်လိုက်ပြီเนาะ setting လေးကိုနှိပ်လိုက်တဲ့အခါမှာကျွန်တော်တို့ကဒီ pop up window လေးနဲ့ window လေးတစ်ခုပေါ်လာတယ်အဲကျွန်တော်အဲ့ဒါလေးကဘာလဲဆိုတော့ကျွန်တော် default unit ကတော့ US dollar ဘာမှပြောင်းလဲကြမလို့ဘူးเนาะအဲ general ရဲ့ default unit က US dollar ဘာမှပြောင်းလဲကြမလို့ဘူးဆိုရင်ကျွန်တော် channel ကိုတစ်ချက်နှိပ်ကြည့်လိုက်အောင်အဲကျွန်တော် channel မှာကျတော့ကျွန်တော်တို့လုံးစရာလေးတွေရှိလာပြီเนาะအဲ channel က country of resident နဲ့တင်နေထိုင်တဲ့နိုင်ငံဆိုပြီးတော့သူကပြောလာတယ်ဒါဆိုရင်ကျွန်တော်တို့ကမြန်မာနိုင်ငံမှာနေလို့မြန်မာနိုင်ငံဆိုပြီးတော့လောလောဆယ်ဖြည့်ထားလို့ရပါမယ်monetization အချက်လက်တွေပြည့်မီလို့ monetization ရှောက်တော့မယ်ဆိုရင်တော့ကျွန်တော်တို့ကမြန်မာနိုင်ငံကိုရွေးထားလို့မရဘူးเนาะအဲကြတော့ကျွန်တော်တို့ကဘယ်နိုင်ငံအနေနဲ့ငွေထုတ်မှာလဲဘယ်နိုင်ငံအနေနဲ့လုံမှာလဲဆိုတာကရွေးချယ်စရာတစ်ခုစဉ်းစားစရာတစ်ခုဖြစ်လာတယ်အဲကြတော့ဒီ resident မှာတော့ကျွန်တော်ဆိုရင်လက်ရှိထိုင်းကကျွန်တော်ရဲ့မိတ်ဆွေတယောက်နဲ့ချိတ်ဆက်ပြီးတော့လုပ်နေတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဆိုရင်ဒါကျွန်တော်ရဲ့ viral sound by Jenny ကိုကြည့်လိုက်ရင်Thailand ဆိုပြီးတော့တွေ့ရမှာဖြစ်ပါတယ်เนาะအဲကျွန်တော်ရဲ့တခြားနိုင်ငံကအတိမိတ်ဆွေကျွန်တော်ညီတွေလည်းရှိတယ်အဲကြတော့ကျွန်တော်ရဲ့ဒီသင်တန်းသူသင်တန်းသားတွေတဲကကိုကနိုင်ငံသားမှာနေတယ်ဆိုရင်တော့ကိုယ့်ရဲ့ AdSense account နဲ့ကိုနေတဲ့နိုင်ငံမှာလုပ်ရမှာဖြစ်ပါတယ်เนาะအကယ်၍ဒီတခြားသင်တန်းသားတွေကအကိုကြီးကျွန်တော်ကတော့နိုင်ငံသားမှာနေတဲ့တကယ်ချင်းအတိမိတ်ဆွေမရှိဘူးအဲ့ဒါဆိုရင်တော့လောလောဆယ်တော့ Thai ပဲဖြစ်ဖြစ်ကိုရီးယားပဲဖြစ်ဖြစ်ရွေးထားလိုက်ပါเนาะအကယ်၍ကို့မှာတခြားသောယုံကြည်စိတ်ချရတဲ့ဘဏ်အကောင့်တွေပါအထိယူသုံးလို့ရတယ်တကယ်ချင်းမိတ်ဆွေရှိတယ်ဆိုရင်တော့အဲ့ဒီတကယ်ချင်းမိတ်ဆွေနေထိုင်တဲ့နိုင်ငံကိုရွေးထားလို့ရပါတယ်เนาะပြီးတော့မှအဆင်မပြေဘူးဆိုရင်လည်းတခြားနိုင်ငံကိုကျွန်တော်တို့ကเนาะဒီ monetization မလျှောက်ခင်မှာတော့ဒီ resident เนาะမိမိနေထိုင်ရာနိုင်ငံပြောင်းလို့ရပါတယ်เนาะအဲ့ကြတော့လောလောဆယ်တော့ကျွန်တော်ဒါလေးကို sample အနေနဲ့ Thailand ပဲကျွန်တော်အလွယ်တကူပြောင်းလိုက်ပါမယ်เนาะThailand ဒီမှာ Thailand ရွေးလိုက်ပြီเนาะဟုတ်ပြီเนาะဒါမှတ်သားစရာလေးစရာတစ်ခုပဲเนาะအဲ့ဒါသိဖို့လိုတယ်နောက်ပြီးတော့ keyword เนาะ keyword ကကြတော့ကိုတင်မဲ့ content အကြောင်းအရာတွေနဲ့ပတ်သက်ဆက်နေတဲ့အရာတွေကိုเนาะကျွန်တော်တို့က comma လေးချပြီးတော့ထည့်ထားရမှာဒါမှကျွန်တော်တို့တင်တဲ့ view တွေကကျွန်တော်တို့ရဲ့ဒီ channel ကဘယ်အကြောင်းအရာလဲဘာနဲ့ပတ်သက်ဆက်နေတဲ့အရာလဲဆိုတာကို YouTube ရဲ့ algorithm ကသိပြီးတော့ post လုပ်ပေးမှာ reach တွေ view တွေဖြန့်ပေးမှာဖြစ်ပါတယ်အဲကြတော့ကျွန်တော်တို့ကကျွန်တော်ရဲ့ဒီပါလဲ DJ Mispa အတွက်ဒီ YouTube channel ရဲ့ visit info keyword တွေဘာတွေထည့်မလဲကျွန်တော်တို့အဲ့မှာလွှမ်းပြီးတော့ဒီမှာ ChatGPT ပဲကျွန်တော်တို့
ရေးခန့်လိုက်ကြရအောင်ပါနော်အဲကျွန်တော်ချက် GPT မှာပဲကော်မာလေးတွေနဲ့ရေးခန့်လိုက်မယ်အဲကျွန်တော်ဒီကချက် GPT ပေါ့ဗျာgive me a keyword oh BASIC business info ဟောဘာဖြစ်သွားလားလို့ business info of my YouTube channel DJ Misfa ပေါ့ဗျာ DJ MIH Miss VERSE Vas Miss VERSE Misfa ABOUD about update DJ music DJ remixထားပါတော့ဗျာ non stop ပေါ့ဘာညာပေါ့နော်အဲ့တော့ကိုယ့်ရဲ့ channel နဲ့ပတ်သက်တဲ့ keyword တွေကိုအဲ့မှာ chat GPT မှာတောင်းလိုက်လို့ရတယ်နော်အဲ့တော့သူကတခါလဲရေးပေးလာမယ်အဲ့ဆိုကျွန်တော်တောင်းလိုက်မယ်နော်အဲ့ဆိုကျွန်တော် generate လုပ်လိုက်ပြီး enter ခေါက်လိုက်ပြီးနော်ဒါဆိုရင်ကျွန်တော်တို့ကဒါလေးတွေကိုကျွန်တော်တို့ကနော် copy လေးတွေကူးလိုက်နော်အဲ့ကြတော့ကျွန်တော်တို့ကတာမန်လုံနေုံနဲ့ reach တွေ view တွေမရောက်ဘူးလို့ပြောနေတာဒီဟာတွေမထက်တာတွေအတွက်လည်းပါတယ်နော်ဒီမှာတခါတည်းထည့်လိုက်တာနဲ့သူကအဲ့မှာသူ့ရဲ့ space လေးတစ်ခုသူ folder လိုပုံစံမျိုးလေးတစ်ခုဒီဆောက်သွားတာနော်ဩအဲ့မှာတွေ့လားအဲ့ကြတော့ကျွန်တော်တို့ဒါလေးတွေကအရေးကြီးတယ်နော်ဒါလေးကကိုယ့်ရဲ့ channel reach view ရောက်ဖို့အတွက်လုံးဝရှုပ်ဝက်ချက်ပဲဒီတိုင်းလေး channel လေးလုပ်ပြီးဆိုတော့ကျွန်တော်တို့ကသွားနေလုပ်နေရင်တော့လူတွေကစိတ်ဝင်စားမှာမဟုတ်တယ်လို့ YouTube ကလည်းကျွန်တော်ရဲ့ဒီ post တွေကိုနော် video view တွေရောက်အောင် post လုပ်ပေးမှာတွန်းပေးမှာမဟုတ်ဘူးအဲ့ကြထားတော့ကျွန်တော်တို့ဒါ sample အနေနဲ့ဆိုတော့ဒီလောက်ပဲထားလိုက်တော့မယ်နော်အဲ့ကြတော့ဒီကောင်ကဘယ်လောက်ထိထားလို့ရလဲဆိုတော့ keyword ပေါင်း900အထိထည့်ထားလို့ရတယ်နော်အဲ့ကြကို channel နဲ့ပတ်သက်ဆက်တဲ့ဟာကိုက motivation ဆို motivation နဲ့ပတ်သက်တဲ့ဟာ story ဆိုရင် story နဲ့ပတ်သက်တဲ့အရာတွေ test ဆိုရင် test နဲ့ပတ်သက်တဲ့အရာတွေ coach ဆိုရင် coach နဲ့ပတ်သက်တဲ့အရာတွေနော်အဲ့ကျွန်တော်တချင်းဆိုရင်တချင်းနဲ့ပတ်သက်တဲ့အရာတွေကိုဒါဒီ chat GPT မှာ request လုပ်ပြီးတော့ကျွန်တော်အဲ့ဒါတွေထည့်ထားမှာအဲ့တော့ဒီ business info မှာတော့နိုင်ငံရဲ့ keyword တွေထည့်ရတယ်ပြီးလို့ကျွန်တော်တို့ save နေလိုက်မယ်နော် okay ဒါဆိုရင်ကျွန်တော်တို့ဒီမှာ setting save ဆိုပြီးတော့အောက်မှာ save သွားပြီနော်အဲ့တော့နောက်ထပ်တခြားသော setting တွေကျွန်တော်တို့ဆက်သွားမယ်အဲ့မှာ channel ရဲ့ business info ပြီးပြီဆိုတော့ advanced setting နော် advanced setting ရောက်လာပြီနော် advanced setting မှာဘာတွေပါဝင်မလဲကျွန်တော်တို့ကြည့်ရအောင်အဲ့တော့ကျွန်တော်တို့ရဲ့ channel ကဘယ်သူတွေအတွက်တင်နေတာလဲ baby လေးတွေကလေးတွေအတွက်လားဒါမှမဟုတ်အရင်ရောက်ပြီးသားလူတွေအတွက်ပဲလား YouTube ကအဲ့ဒါကိုတီးတန့်ခွဲခြားထားတယ်နော်တင်ပြီဆိုရင်ကျွန်တော်တို့ကဒီတိုင်း Facebook TikTok လို့တင်လိုက်ရတာမဟုတ်ဘူးကျွန်တော်တို့တင်လိုက်တဲ့ content ဟာဘယ်သူတွေအတွက်လဲဆိုတာကိုရွေးချယ်ခိုင်းတယ်နော်အဲ့တော့အဲ့လိုမျိုးရွေးချယ်ထားပြီးတော့မှသူ့ရဲ့လိုအပ်တဲ့သူတွေစီကိုသူကသူ့ရဲ့ algorithm နည်းအရာ SEO search engine optimize အရာဖြန့်ဖြူးပေးတာအဲ့ကြတော့သူကတော့ I want to review setting in every video ဆိုတော့ video တိုင်းမှာကျွန်တော်တို့က review လုပ်ချင်တယ်လို့ပြောသွားတာအဲ့ကျွန်တော်တို့ကကလေးအတွက်တင်လိုက်ယောက်ျားလူအရောက်ပြီးသားလူတွေအတွက်တင်လိုက်လုပ်မှလားအဲ့လိုမျိုးမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ကကိုယ့်ရဲ့ channel ကို no set this channel but not made for kids เนาะအဲ့ကြတော့ကလေးတွေအတွက်လုပ်နေတာမဟုတ်ဘူးတခါတည်းဒီမှာ setting သတ်မှတ်ခဲ့လို့ရတယ်เนาะအဲ့ကြတော့ no set this channel as not for kids ဆိုတော့ကလေးတွေအတွက်မဟုတ်ဘူးဆိုတခါတည်းလုပ်ခဲ့လို့ရတယ်တခြားသော Gmail account တွေဒီမှာ link ချိတ်လို့ရတယ်မလိုပါဘူးเนาะကျွန်တော် link မချိတ်တော့ဘူးနောက်ပြီးကြမှာကျွန်တော်တည်တံ့ပြမယ်เนาะအဲ့တော့နောက်ထပ် channel တစ်ခုဖွင့်ပြီးဟေးဆိုရင်အောက်ကဒီမှာ manage YouTube account ဆိုပြီးတော့အဲ့ဒီကိုသွားပြီးတော့နောက်ထပ် channel အသစ်ဖွင့်ရမှာခုကျွန်တော်တို့ channel တစ်ခုတော့ရှိတယ်နောက်ထပ် channel တစ်ခုဖွင့်ရင် manage YouTube account ကနေသွားပြီးတော့ကျွန်တော်ဖွင့်ရမှာเนาะကျွန်တော်နောက်ပြီးတော့မှတည်တံ့ပြောပါမယ်เนาะဟုတ်ပြီဒါဆိုရင်ကျွန်တော်ဒါလေးကိုလည်းကျွန်တော်စိတ်လိုက်အောင်မယ်เนาะ okay စိတ်ပြသွားပြီเนาะဟုတ်ပြီနံပါတ်3 setting လေးကဘာလဲ channel ရဲ့နံပါတ်3 setting လေးကကျွန်တော်တို့လက်ရှိလောက်ထားပြီးသားအခြေအနေကတာမန် standard feature တစ်ခုပဲရှိသေးတယ်เนาะ intermediate feature အနေနဲ့သွားမယ်ဆိုရင်ကျွန်တော်တို့ဘာလိုလာပြီလဲဆိုတော့เนาะလိုလာပြီเนาะဒီမှာဘာလိုလာလဲ verify เนาะကျွန်တော်တို့က Gmail တွေ verify လုပ်ရတာမဟုတ်ဘူးကျွန်တော်တို့ရဲ့ channel ကိုလည်း verify လုပ်ရတယ်เนาะကျွန်တော်က Gmail မှာတော့ကျွန်တော်ဖုန်းနံပါတ်ထည့်ခဲ့ပြီးသားပဲဆိုလို့မရဘူး
အဲ့ကျွန်တော်တို့ရဲ့ဒီ channel ကိုလည်းကျွန်တော်ဖုန်းနံပါတ်မှာ verify ဖုန်းနံပါတ်ကိုနှိပ်ထည့်ပြီးတော့နော်ကိုယ့်ရဲ့ channel ကိုကျွန်တော်တို့ဖုန်းနံပါတ်နဲ့ verify လုပ်ဖို့လိုတယ်နော်အဲ့မှာဘယ်ဘက် site ဘားလေးမှာဘယ်ဘက်ဘားလေးမှာပါလဲအဲ့မှာ United States ဆိုပြီးတော့ပြနေတယ်အဲ့ကြတော့ဒီဖုန်းနံပါတ်ကကျွန်တော်တို့မြန်မာနိုင်ငံဖုန်းနံပါတ်ကိုတော့ YouTube ကလက်မခံဘူးเนาะအဆင်မပြေဘူးထည့်ရတာတော်တော်များများကအဲ့ကြတော့နိုင်ငံခြားအသိမိတ်ဆွေတွေရှိတယ်ဆိုရင်သူတို့ ਨੇ ခုကတည်းကတခါလဲအချိတ်အဆက်เนาะခင်မင်းရင်းနှီးဆိုတာစကားပြောဆိုတာလေးတွေလောက်ထားဖို့လိုတယ်เนาะအဲ့ကြတော့အဲ့ဒီနိုင်ငံကို resident ကဘယ်နိုင်ငံဖြစ်ဖြစ်သတ်မှတ်ခဲ့လို့ရရနော်ဒီဖုန်းနံပါတ်ကလည်းဘယ်နိုင်ငံပဲဖြစ်ဖြစ် resident လောက်ရွေးလိုက်တဲ့နိုင်ငံနဲ့ဖုန်းနံပါတ်နဲ့က matching ဖြစ်လဲရတယ်မဖြစ်လဲရတယ်နော်အဆင်ပြေလို့ထည့်လို့ရတယ်အဲ့ကြတော့အဲ့နိုင်ငံခြားအသိမိတ်ဆွေရဲ့နင်ဖုန်းလေးကိုနင်ဖုန်းနံပါတ်လေးကိုငါဒီမှာ email လေးအတွက်ငါဒီမှာအဆင်မပြေလို့နင်ဖုန်းနံပါတ်လေးသုံးပါအောင်မယ်နင်ဖုန်းထဲမှာကြာလာတဲ့ကုတ်လေး6ခုကိုငါ့ကိုပြန်ပြောပေးပါအောင်ဆိုပြီးတော့သူ့နိုင်ငံကိုရွေးသူဖုန်းနံပါတ်ကိုထည့်ပြီးရင်အဲ့ကုတ်လေးကိုပြန်တောင်းပြီးတော့ကျွန်တော်တို့ကဒီမှာနှိပ်ဆိုပြီးတော့နှိပ်လိုက်ရင်ထားပါတော့ဗျာဒီမှာနံပါတ်ဝါရောဆိုတော့မတက်လာဘူးနော်နှိပ်ဆိုပြီးတော့နှိပ်ရမှာနော်အဲ့ဒါနှိပ်ထည့်ပြီးတော့ရင်ကျွန်တော်တို့အဲ့မှာ Gmail လုပ်တယ်လို့ပဲကုတ်လေးကြာလာမယ်အဲ့ဒီဖုန်းနံပါတ် verify လေး intermediate feature လေးကိုကျွန်တော်တို့ verify လုပ်ထားမှသာကျွန်တော်တို့ရဲ့ channel ကနော် long form လို့ခေါ်တဲ့ landscape video တွေတင်တဲ့အခါမှာ thumbnail လို့ခေါ်တဲ့ဒီ post cover တွေရွေးချယ်ပြီးတော့သတ်မှတ်လို့ရမှာဒီဖုန်းနံပါတ်လေး verify လုပ်မထားဘူးဆိုရင်ကျွန်တော်တို့ရဲ့ဒီ landscape video အရှည်တွေပေါ်မှာကျွန်တော်တို့လိုချင်တဲ့နော် thumbnail လို့ခေါ်တဲ့ cover တွေတက်လို့မရဘူးရွေးလို့မရဘူးလုပ်လို့မရဘူးအဲကြတော့နံပါတ်ဒီ intermediate feature အနေနဲ့တော့ဒါဒီဖုန်းနံပါတ်လေးတစ်ခုနိုင်ငံခြားဖုန်းနံပါတ်လေးတစ်ခုနဲ့ verify လုပ်ဖို့လိုတယ်အဲကြတော့ဒီ advanced setting တွေကတော့ကျွန်တော်တို့မလိုဘူးเนาะ advanced setting တွေကတော့နောက်မှကျွန်တော်တို့လိုအပ်လာမှာအဲကြတော့ဒီမှာ ID claimer တွေနောက်ပိုင်းကျမှကျွန်တော်တို့လိုအပ်ရင်လည်းကျွန်တော်ပြောပါမယ်เนาะလက်ရှိချိန်ကြီးကတော့ကျွန်တော်မလိုသေးဘူးအဲဖုန်းနံပါတ်လေးကျွန်တော် verify ပြီးရင်ကျွန်တော်စစ်နှိပ်ပေါ့ဗျာဒီမှာတော့ကျွန်တော်ကဖုန်းနံပါတ်ဘာတွေမဖိုင်းဘူးပြီးတော့နော်ကိုအမှန်တကယ်လုတ်ပြီးဆိုတဲ့ channel ကြမှာနော်အဲ့ဒီဖုန်းနိုင်ငံခြားတကယ်ချင်းဖုန်းနံပါတ်ကိုတောင်းတော့ကိုအစမ်းလုတ်ကြည့်တဲ့ channel အတွက်နိုင်ငံခြားတကယ်ချင်းကိုသွားမတောင်းနဲ့ channel တခုလုတ်တိုင်းကို YouTube ကဖုန်းနံပါတ် verify လုပ်ခိုင်းတာအဲ့ဒါတော်တော်ဆိုးတယ်နော်ကိုကျွန်တော် channel တွေအမြောက်များလုတ်ထားတယ်နိုင်ငံခြားတကယ်ချင်းတွေအမြောက်များစီကဖုန်းနံပါတ်တွေကုတ်တွေထည့်ထားရတာအဲ့ကြတော့ channel တခုလုတ်တိုင်းမှာဖုန်းနံပါတ် verify လုပ်ရတယ်အဲ့ကြတော့ကိုကအစမ်းလုတ်ကြည့်တဲ့ channel ဆိုရင်တော့နိုင်ငံသားတကယ်ကြီးဖုန်းနံပါတ်တော့မတောင်းပါနဲ့အဲ့ဒီလောက်ကြီးမလိုအပ်ဘူးเนาะအဲ့ကြတော့ဒါဟာ thumbnail ရွေးတဲ့ချိန်မှာလိုအပ်တယ်เนาะအဲ့ကြတော့ဒီဖုန်းနံပါတ် verify လုပ်မထားဘူးဆိုရင် thumbnail လို့ခေါ်တဲ့ post ရဲ့ cover ကိုလုပ်ချင်တာတက်ချင်တာရွေးချင်တာရွေးလို့မရဘူးเนาะအဲ့ကြတော့ဒါက channel ရဲ့ business ရဲ့ advanced ရဲ့ feature eligibility เนาะအဲ့ဒါနဲ့ပတ်သက်တဲ့ဟာเนาะဟုတ်ပြီဒါဆိုရင် upload default ကျွန်တော်တို့ဒီမှာ post တွေကိုတင်တဲ့အခါမှာဘယ်လိုမျိုး default ပုံစံနဲ့တင်ပါလဲเนาะအဲ့ကြတော့လုံးဝဒီအပိုင်းကတော့ကျွန်တော်တို့ရဲ့ post တွေ reach view တွေကောင်းလာဖို့ YouTube ရဲ့ algorithm ကနော် reach တွေ view တွေတရားများသွားအောင်တွန်းပို့ပေးဖို့အတွက်ရှုပ်ဝက်ချက်တစ်ခုဖြစ်ပါတယ်အဲ့ကြတော့ဒီအနည်းက creator တိုင်းမသိဘူးတချို့ဆိုရင်မသိကြဘူးဒီတိုင်းပဲလုပ်နေကြတာအဲ့ဒါကြောင့်မို့ reach view တွေကလည်းမကောင်းကြဘူးเนาะအဲ့ကြတော့ reach view ကောင်းပြီဆိုရင်တော့ကောင်းချင်တယ်ဆိုရင်တော့ဒီ business info မှာရှုပ်ဝက်ချက်တစ်ခုရှိတယ်เนาะခက်တော့မဟုတ်ဘူးနော် short chat ဆိုလို့ခက်လောက်ရတာမဟုတ်ဘူးနံပါတ်1ကတော့ title ကတော့ကျွန်တော်တို့ကြိုတင်ပြီးတော့ဖြည့်ထားကြမလို့ဘူးကျွန်တော်တို့ post ရဲ့ title ကိုပြောတာဖြစ်တယ်နော်အဲတချို့ဆိုရင်လည်း title တွေဖြည့်ထားတာမျိုးတွေလည်းရှိတယ် description ကကျတော့ကျွန်တော်တို့ဒီတင်လိုက်တဲ့ post နဲ့ပတ်သက်တဲ့အကြောင်းအရာအပြည့်အစုံရှင်းလင်းတင်ပြချက်ပေါ့ဗျာအဲ့ဒီမှာကျွန်တော်တို့ကကိုယ့်ရဲ့ဒီ Facebook တွေ TikTok တွေ channel တွေဒီထဲမှာတစ်ခါလေးထည့်ထားတာ email လိပ်စာတွေစက်တန်ရဲ့ email လိပ်စာတွေတချို့ကတပါးဒီ description ထဲမှာ default ထည့်ထားတာရှိတယ်ပုံတွေထည့်ထားတာရှိတယ်အဲ့ကြတော့ကျွန်တော်ကတော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ထည့်မထားဘူးကျွန်တော်ရဲ့အမျိုးတွေထည့်ခြင်းတော့ထည့်ကြည့်ပါเนาะထည့်လဲရတယ်မထည့်လဲရတယ်အဲ့ကြတော့အဲ့ဒါကတော့တိတ်အရေးမကြီးဘူးဒါမှမဟုတ်ကျွန်တော်တို့တင်ပြီဆိုရင်တော့ထည့်ထားဖို့လိုတယ်เนาะတင်ဖို့ရင်ကျွန်တော် decoration တွေထဲမှာအနည်းနဲ့များတင်တယ်ထည့်ဖို့လိုတယ်ကျွန်တော်ရဲ့ video တွေဆိုရင် decoration တွေထည့်တယ်เนาะအဲ့ကြတော့ဒီအောက်ကဒီရွေးချယ်တဲ့ visibility လေးเนาะရှုပ်ဝက်ချက်က visibility လေးပဲเนาะအဲ့ကြတော့ဒီ visibility လေးမှာကျွန်တော်တို့က publish ကိုရေးလိုက်ရင်ကျွန်တော်တို့ကတခါလဲတင်လိုက်တာနဲ့ post ကတခါလဲတန်းပြီးတော့ YouTube ရဲ့ဒီ server ပေါ်မှာလူတွေစီမှာ publish ဖြစ်သွားမှာတခါလဲ publish ဖြစ်သွားမှာအဲ့ဒါဆိုရင် publish ဖြစ်ပြီးတော့မှ YouTube ကကျွန်တော်တို့ရဲ့ video ဟာသူ့ရဲ့စီမင်းစီကန်းနေနဲ့ကိုက်ညီသလားမကိုက်ညီဘူးလားစစ်ဆေးနေရမှာ
ဖြစ်တဲ့အတွက်ကြောင့်မို့ YouTube ကကျွန်တော်တို့ရဲ့ video ကို review ကောင်းကောင်းမပြတော့တခါတက်ပြီးတော့တက်မသွားနိုင်တော့ဘူးကိုက public လုပ်လိုက်တာ तू ကစစ်စင်းနေတဲ့ချိန်ဟို gate ကစစ်ဒီ gate ကစစ်နေ gate တွေအများကြီးစစ်စင်းနေတဲ့ခါကျတော့ရှေ့ကိုမရောက်တော့ဘူးကိုကတော့ဖွင့်သွားလိုက်တာဒါမှမဟုတ် तू ကစစ်စင်းရေး gate တွေများနေတဲ့ခါကျတော့ရှေ့ကိုပို့မပေးဘူးအဲ့ကျတော့တခါလေးတန်းပြီးတော့ public မလုပ်ပါနဲ့เนาะအဲ့ကျတော့ဘာလုပ်ရမှာလဲလားဆိုရင်အဲ့ကျတော့ကျွန်တော်တို့က private ရှိတယ်လုံးဝတန်းမတင်သေးဘူး private ပဲနှက်ထားလိုက်တာအဲ့ကျတော့ private ကြီးလည်းလုံးစရာမလိုဘူးเนาะအဲ့ကျဘာလုပ်ရမှာလဲနောက်ဆုံးရွေးစရာတစ်ခုရှိတော့ unlisted เนาะအဲ့ကျကျွန်တော်တို့က post တစ်ခုကိုတင်လိုက်ပြီဆိုရင် unlisted လောက်ထားပါเนาะအဲ့ကျတော့ unlisted လောက်ထားပြီးပြီဆိုမှနိုင်ဝတ္တနာကြီးလောက်ကြာပြီဆိုမှကိုတင်ကြီးမင်းတော့လွတ်ပြီးတော့မယ် public လုပ်ပြီးတော့မယ် YouTube ကလည်းသူ့ရဲ့စစ်စေး gate တွေကနေပြီးတော့အစစ်စစ်ဖြတ်တန်းပြီးသွားပြီစစ်စစ်ပြီးသွားပြီသူ့ရဲ့စီမင်းစီကန်းတွေကိုက်ညီတယ်ဆိုတာမှကျွန်တော်အားလုံးအဲ့ကျမှ public ကိုဘွားကလေးပေါ်လိုက်တဲ့ခါကျတော့ YouTube ကဘာမှစစ်ဆေးကြမလို့ပဲတခါလေကိုက public လုပ်လိုက်တာနဲ့သူကတန်းပြီးတော့တွန့်ပို့ပေးလိုက်တာအဲ့ဒီချိန်မှာကျွန်တော်တို့ရဲ့ဒီ post တွေက view တွေ reach တွေကောင်းတော့တာဒါရှို့ဝက်ချက်တစ်ခုပဲเนาะဟုတ်ပြီဒါဆိုကျွန်တော်ဒါလေးကိုလည်းကျွန်တော်စစ်ထားခဲ့လိုက်အောင်မယ်เนาะအဲ့တော့ဒါလေးက default လေးကျွန်တော်တို့တင်လိုက်ပြီဆိုရင်သူက unlisted ပဲသွားမှာနှက်ထားပြီးနိုင်ဝက်တနားလောက်ကြာပြီဆိုမှကျွန်တော်တို့ကဘာလုပ်ရမှာလဲ public လုပ်ရမှာဟုတ်ပြီဒါဆိုရင်ဒီမှာကျတော့ကျွန်တော်တို့ဒီမှာ advanced setting မှာကျွန်တော်တို့ဘာရွေးချယ်ရမှာလဲ standard YouTube license ဒါ default ပဲ category ကျွန်တော်တို့ရဲ့ channel ကဘာအမျိုးအစားလဲเนาะဒါတွေရွေးမထားဘူးဆိုရင်လေကိုယ့် channel ကဘာမှမသိလို့ तू ကဘယ်ကိုတွန်းပို့ပေးရမှမသိဘူးအဲကျွန်တော် education နဲ့ပတ်သက်တဲ့ channel လား technology နဲ့ပတ်သက်တဲ့ channel လား entertainment နဲ့ပတ်သက်တဲ့ channel လားเนาะအဲကျတော့ကျွန်တော်ရဲ့ဒီ upload default မှာဒီ category ကိုရွေးထားဖို့လိုတယ်เนาะအဲကျတော့ကျွန်တော်တို့ဒီ Jenny entertainment Jenny ဆိုရင်ကျွန်တော် entertainment ပေါ့ story တွေပါတယ်ညာတွေဆိုရင်လည်း entertainment ပဲเนาะဒီမှာ education တွေ comedy တွေauto and visual ကား motor နဲ့ပတ်သက်တဲ့ဟာတွေเนาะ motor နဲ့ပတ်သက်တာတွေ film and animation တွေ gaming တွေ how to style and เนาะဒီ style နဲ့ပတ်သက်တဲ့ blogger တွေ music တွေ news and politics သတင်းနဲ့ပတ်သက်တာတွေเนาะအဲကျတော့ people blog တွေ ပတ်and animal တွေနဲ့ပတ်သက်တာတွေ science and technology သိပ္ပံနဲ့ပတ်သက်တဲ့ဟာတွေ sport နဲ့ပတ်သက်တာတွေ travel and event နဲ့ပတ်သက်တဲ့အရာတွေအဲကျတော့ကိုယ့်ရဲ့ YouTube channel ကဘာအမျိုးအစားလဲဆိုတာရွေးခဲ့ဖို့လိုတယ်ကျွန်တော်တို့အခုဒီမှာဆိုကြပါစို့ sample ကကျွန်တော် DJ remix music bar ဆိုတော့ entertainment ပေါ့ဗျာဟုတ်ပြီဒါဆိုရင်ကျွန်တော်တို့ရဲ့ channel အခုကျွန်တော်ရဲ့ဒီ vital sound file Jenny လို့ဆိုရင်တော့ဘာရွေးရမှာလဲကျွန်တော်တို့က English language နဲ့ပဲတင်နေတာကိုကဗမာ language နဲ့ပဲ blog လုပ်နေတယ်ဆိုရင်တော့ reaction တွေလုပ်နေတယ်ဆိုရင်တော့ကျွန်တော်ဘာမှရွေးစရာမလိုဘူးเนาะအဲကျွန်တော်မြန်မာလို့တော့ဒီမှာရွေးစရာမရှိဘူးအဲကျတော့ video language ကတော့ကျွန်တော်တို့ဗာလဲကျွန်တော် English လို့ပဲတင်ဆက်မှာဆိုရင်တော့ကျွန်တော်တို့ကဒီမှာ English ကိုရွေးခဲ့လို့ရတယ် United States တွေเนาะUnited States United Kingdom ကြိုက်တာရွေးခဲ့လို့ရတယ်เนาะအဲကျတော့ caption certification နဲ့အဲ့ဒီမှာ caption နဲ့ပတ်သက်တဲ့ဟာတွေကအဲကျတော့ကျွန်တော်တို့ဒီမှာ this content have only air travel in US တွေပါတယ်ဒါတွေမထည့်တော့ဘူးကျွန်တော်เนาะအဲကျတော့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်မထည့်တော့ဘူးအဲကျတော့ title and description ကကျွန်တော်ဗမာလိုရေးမှာလားအင်္ဂလိပ်လိုရေးမှာလားကိုရီးယားလားတရုတ်လားเนาะဗီယက်နမ်လားဘယ်လိုရေးမှာလဲအဲကျတော့အကယ်၍ကိုကမြန်မာလိုရေးနေမဲ့ channel ဆိုရင်တော့ဘာမှမရွေးတော့နဲ့เนาะခုကျွန်တော်ရဲ့ဒီ viral sound file Jenny ဆိုရင်ကျွန်တော် English လိုရွေးထားတယ်အဲကျတော့အဲ့လိုမျိုးရွေးထားခြင်းအပြင်ကျွန်တော်တို့ရဲ့ဒီ video တွေကိုကျွန်တော်တင်လိုက်တဲ့အရာတွေကို तू ကဘယ်ကိုဘယ်လိုဖြန့်ပေးရမှာလဲဆိုတာ तू ကပို့ပြီးတော့သိသွားတာပို့ပြီးတော့တခါလေးတန်းပြီးတော့လိုအပ်တဲ့ဒီကိုပို့ပေးတာเนาะဟုတ်ပြီဒါဆိုစစ်ပြီးပြီဆိုတော့ကျွန်တော်တို့ဒီမှာထပ်ပြီးတော့သွားပါမယ်เนาะ upload default ပြီးသွားပြီကျွန်တော်တို့เนาะ upload default တွေကျွန်တော်တို့ဒီမှာအားလုံးပြီးသွားပြီเนาะအဲကျတော့ကျွန်တော် permission ကကျတော့เนาะအဲကျတော့ခုကိုတယောက်ထဲတင်နေမှာလားဒါမှမဟုတ်တခြားသောခြေတော်လဲလက်တော်လဲတခြား account တစ်ခုကိုကျွန်တော်တို့เนาะထည့်ထားအောင်မလားเนาะအဲ့လိုမျိုးထည့်ထားအောင်မယ်ဆိုရင်ဒါမှမဟုတ်ကိုကကျွန်တော်ရဲ့ဒီ channel ဒီ AI reaction channel တခုဆိုရင်ကျွန်တော်တပည့်တယောက်ကိုတင်ခိုင်းထားတာအဲ့ဒါဆိုရင်ကျွန်တော်ကသူ့ကို invite လုပ်ထည့်ပြီးတော့ role တစ်ခုကိုထည့်ပေးထားလိုက်တာအဲ့ဒါဆိုရင် तू က post တွေတင်လို့ရတယ် post တင်တဲ့အပိုင်းကမှ post တင်ရုံပဲသူ့ကိုခွင့်ပြုထားမှာလားဒါမှမဟုတ်သူ့ကိုကိုယ့်ရဲ့ရရှိငွေတွေနေ့စဉ်ရရှိငွေတွေကိုကြီးခွင့်ပေးအောင်မလားเนาะဘယ်လောက် level ဘယ်လောက် role အဆင့်ထားမှာလဲဒါတွေကျွန်တော်တို့ဒီမှာ permission မှာထည့်ပေးရတယ်เนาะအဲကြတော့ကိုယ့်ရဲ့တခြား account တစ်ခုထည့်ထားခြင်းနဲ့ဆိုရင်เนาะဆိုကြပါစို့အဲ့ဆိုရင်ကျွန်တော်ကဗာလဲသူ့ရဲ့ email လိပ်စာလေးဒီမှာထည့်ပေးရမှာเนาะ
ပြီးလို့ရင် assets သူ့ကိုဘယ်လောက် role ထားမှလဲစောပိုင်းကပြောတယ်ပါလဲ manager role ဆိုရင် तू ဘာတွေလုပ်လို့ရမလဲဆိုတော့ compute တဲ့ everything အကုန်လုံးကို तू မြင်နိုင်တယ်တဲ့ manage permission တွေလည်းလုပ်လို့ရတယ်ပြီးရင် light တွေဘာတွေလွှင့်လို့ရတယ် तू ကနော် create and edit delete content create လုပ်လို့ရတယ် edit လုပ်လို့ရတယ် post တွေဖြတ်ပြလိုက်လို့ပါရတယ်သူ့ manager ခန့်လိုက်မယ်ဆိုရင်အဲကြတော့ editor ကကြတော့ तू ဘာလောက်အဆင့်ပဲရှိလဲဆိုရင်တော့ compute everything အကုန်လုံးတော့ကြည့်လို့ရတယ် go to light တွေလွှင့်လို့ရတယ် create and edit content can't manage permission and delete content editor အဆင့်မဲ့ထားမယ်ဆိုရင်တော့ငွေကြီးတွေတနေ့ဘယ်လောက်ရတယ်ဘာညာတွေကြည့်လို့ရတယ်ဒါပေမဲ့ तू က post တွေကို edit လုပ်လို့မရဘူးเนาะ manage လုပ်လို့မရဘူးเนาะအဲကြတော့ post တွေကို comment တွေကို तू က delete လုပ်တာတွေဖြတ်တာတွေလုပ်လို့မရဘူးเนาะ editor limited editor အဆင့်တာမန် editor limited အဆင့်မဲ့ထားမယ်ဆိုရင်တော့ तू ကပတ်စံတွေကြည့်လို့မရဘူးเนาะ post တင်ရုံလောက်ပဲเนาะ तू တင်ထားတဲ့ post တော့မှ तू ဖြတ်လို့မရဘူးဖြစ်သွားတာเนาะ editor limited ကြတော့အဲကြတော့ subtitle editor ဒါတွေကတော့ကျွန်တော်မလိုဘူးတာမန် viewer တွေမလိုဘူးเนาะအဲကြတော့ editor ရဲ့ editor limited ရဲ့ manager ရဲ့เนาะကိုယ့်ရဲ့ account တစ်ခုကိုကျွန်တော် manager role ထည့်ခြင်းလဲထည့်ထားလို့ရတယ်เนาะအဲကြတော့အဲ့လိုမျိုးဘာညာပေါ့ထည့်ပြီးဆိုရင်တော့ကျွန်တော်ဘာလုပ်ရမှာလဲ dance ဆိုပြီးတော့ကျွန်တော်နှိပ်လိုက်အောင်အဲ့ဒါဆိုရင်သူ့ဒီမှာ invite email letter ရောက်သွားမယ်เนาะအဲကြတော့ invite email letter pending invitation ဆိုပြီးတော့ပြသွားမယ်သူ့ဘက်ကနေက email ကိုဆင့်ပြီးတော့အဲ့ဒီရောက်ဝင်လာတဲ့ email ကို access နှိပ်လိုက်ပြီဆိုတာနဲ့သူက manager ကိုပေးလိုက်တဲ့ role တစ်ခုကိုရသွားမယ် manager editor limited ဆိုပြီးတော့เนาะအဲကြတော့ဒါကဝန်ထမ်းတွေပါနေခန့်နေလှုပ်ချင်နေဆိုရင်တော့ဒါ permission နဲ့ကိုသွားပြီးတော့လုပ်ဖို့လိုတယ်เนาะအဲကြတော့ community moderation ဆိုတော့ကျွန်တော်တို့ကဒီ comment တွေကိုခွင့်ပြုမလားခွင့်မပြုဘူးလားเนาะအဲကြတော့ comment တွေခွင့်ပြုမယ်ပေါ့ဗျာ moderation တာမန်စစ်ဆေးမှု chicken စစ်ဆေးမှုပဲထားမယ်ဘာမှပြောင်းစရာမလိုဘူး moderation နဲ့ live chat နဲ့ပတ်သက်ပြီးတော့ moderation တွေမလုပ်တော့ဘူးကျွန်တော် live chat ပြောနေတဲ့အချိန်မှာနောက်ပြီးတော့ဒီမှာဘယ်စကားလုံးတွေညဉ့်ညမ်းတဲ့စကားလုံးတွေကြမ်းတမ်းတဲ့စကားလုံးတွေမပြောနဲ့မသုံးနဲ့ဒါတွေထည့်လို့ရတယ်เนาะအဲကျွန်တော်မထည့်တော့ပါဘူးအဲ့ဒါတွေကတော့เนาะအဲကျွန်တော်ဒီမှာ agreement ကတော့ဘာမှမရှိဘူးเนาะဟိုထဲမှာသူရှိနေတာမဟုတ်ဘူး channel ရဲ့ advanced setting ထဲမှာလားဟုတ်တယ်เนาะအဲကျွန်တော်တို့ကနောက်ထပ်ဒီကို့မှာ channel တစ်ခုရှိပြီးတော့နောက်ထပ် channel တစ်ခုဖွင့်နေတယ်ဆိုရင်တော့ manage YouTube account ကိုသွားပြီးတော့နှိပ်ရမှာเนาะအဲကျွန်တော် application ကနေဒါတွေကလုံးမရဘူးเนาะ browser တစ်ခုကနေသွားပြီးတော့လုံးမှကြတာအဲ့မှာ create ဒီမှာတွေ့လား create new channel เนาะအဲ့ဒါဒီမှာနှိပ်လိုက်မှကျွန်တော်တို့ကနောက်ထပ် channel တစ်ခုကိုစပြီးတော့ကျွန်တော်တို့အစောပိုင်းကကျွန်တော်ပြောတဲ့အတိုင်းပဲအစစ်စစ်လုတ်သွားလိုက်ရုံပဲเนาะအဲ့ကျွန်တော်ဒါကတော့ဒီနောက်ထပ် channel တစ်ခုကိုဘယ်ကနေဘယ်လိုသွားပြီးတော့ဝင်ပြီးတော့လောက်ရတယ်လဲကို့မှာလက်ရှိ channel တစ်ခုတိစောက်ပြီးပြီနောက်ထပ် channel တစ်ခုတိစောက်ပြီးရင် channel မှာဒါလေးတွေဖြစ်ပြီးသွားရင် channel တွေကဒီ application တွေကနေလုတ်လို့ရတယ်เนาะ total ဒီဟိုပေါ့ decoration ရေးတာတွေ banner photo တင်တာတွေ profile logo တင်တာတွေကတော့ကျွန်တော်တို့ရဲ့ဒီ mobile application တွေ YouTube application တွေပဲလုပ်လို့ရပါတယ်အဲကြတော့ဒါကတော့ကျွန်တော်တို့ဒီကိုယ့်ရဲ့ YouTube channel တခုအများဆုံး read တွေ subscriber တွေတိုးဖို့အတွက်ဒါ setting သတ်မှတ်ခြင်းရှုပ်ဝက်ချက်တွေပဲဖြစ်ပါတယ်เนาะအဲကြတော့နောက်ထပ် video တွေမှာကျွန်တော်တို့အဲကြတော့ channel ဒီတိစောက်ခြင်းစနစ်တကျတိစောက်ခြင်းအပိုင်း3မှာဘယ်လိုမျိုးအရာတွေဘယ်လိုတင်ဆက်ရမလဲဘယ်လိုလုပ်ရမလဲvideo တင်တာတွေနဲ့ပတ်သက်ပြီးတော့subscriber 1000ရပြီဆိုရင်ဘာတွေလုပ်လို့ရပြီလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြမှောက်ပြီးတော့ပါမယ်ဗျ Welcome to TechX Myanmar.